င်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့လူတွေရဲ့အသက်မွေးဝမ်းကြောင်းအလုပ်ကိုင်းနဲ့သက်ဆိုင်တဲ့ English ဝေါ်ဟာရများအကြောင်း Part 7 လေးဖြစ်ပါတယ်အရှိမတင်ဆက်ပေးခဲ့တဲ့ Part 1 ကနေ Part 6 ကိုတော့ဒီဗီဒီယိုလေးရဲ့ description လေးထဲမှာထည့်ပေးထားပါတယ် Okay စလိုက်ရအောင်ပထမဆုံးတစ်လုံးကတော့GOVERNMENT government အစိုးရ GOVERNMENT government အစိုးရဘယင်းကို English လို့ KING kin ဘယင်း KING kin ဘယင်းဘယင်းမကိုတော့ QUEEN queen ဘယင်းမ QUEEN queen ဘယင်းမမင်းသားဆိုတာကဘယင်းရဲ့သားတော်ကိုပြောတာ PRINCE prince မင်းသား PRINCE prince မင်းသားမင်းသမီးကိုတော့ဘယင်းရဲ့သမီးတော်ကိုပြောတာ PRINCESS princess မင်းသမီး PRINCESS princess မင်းသမီးနောက်တစ်လုံးကတော့ခေါင်းဆောင်ကို English လို့ LEADER leader ခေါင်းဆောင် LEADER leader ခေါင်းဆောင်နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့အစေခံကို English လို့ SERVANT servant အစေခံ SERVANT servant အစေခံနောက်တစ်လုံးကတော့ MAID mate အိမ်အကူ MAID mate အိမ်အကူ Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်ပထမဆုံးတစ်လုံးကတော့ government အစိုးရဘယင်းကို king ဘယင်းမကိုတော့ queen ဘယင်းမဘယင်းရဲ့သားတော်မင်းသားကို prince ဘယင်းရဲ့သမီးတော်မင်းသမီးကို princess ခေါင်းဆောင်ကိုတော့ leader အစေခံကို servant အိမ်အကူကိုတော့ mate ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော် Okay ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုလေးတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ Facebook Page နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်